မှာကျမဖရာသခင်ရဲ့နောက်ကိုလိုက်ခြင်းအကြောင်းကိုဝေငှသွားခြင်းတာဖြစ်တယ်။ခရိယံအသက်တာဆိုတာကကယ်တင်ခြင်းရပြီးတော့ကောင်းကင်ဝင်လို့ရဖို့ရန်အတွက်အသက်တာတစ်ခုလည်းမဟုတ်ပါဘူး။ဖရာသခင်ရဲ့နောက်ကိုလိုက်ဖို့ရန်အတွက်ခေါ်ခြင်းခံရတဲ့အသက်တာဖြစ်တယ်။အဲဒါမျိုးယုံကြည်သူတွေမှာတော့မှတာမန်ယုံကြည်သူနဲ့တကယ်နောက်လိုက်တပည့်တော်တယောက်ရဲ့အသက်တာနဲ့တွားလာနေတဲ့ယုံကြည်သူကကြွားပါတယ်။ဒါမှယုံကြည်သူကတော့ဘုရားခင်ကျွန်တော်ကောင်းကြီးပေးပါဘုရားခင်ကျွန်တော်ဝါလိုတယ်လုပ်ပေးပါတရားလိုဘုရားခင်တို့လိုတာရှိလို့ရှင်လာပြီးတော့တောင်းတယ်ဘုရားကြောင့်တို့လာတာကောင်းကြီးခံစားခြင်းလို့လာတယ်တို့ဘုရားကြောင့်မှလာပြီးဆုတောင်းခံတာတို့ရဲ့ပြဿနာတွေပြေလည်ခြင်းလို့ဆုတောင်းခံတယ်ဒီလောက်ပဲဒါပေမဲ့ now like အသက်တာမှာအသက်ရှင်နေတဲ့သူကတော့ဘုရားသခင်တို့လိုချင်တာတွေလုပ်ပေးဖို့ရန်အတွက်တောင်းဆိုတာမဟုတ်ဘုရားသခင်လုပ်ချင်တဲ့အရာတွေတို့အားဖြင့်လုံနိုင်ဖို့ရန်အတွက်စက္ကတ်ထားတဲ့အတ္တတာဖြစ်တယ်။အဲ့ဒါတော့ now light တယောက်ရဲ့အတ္တတာ။အဖေကကျမတို့ကိုသူ့ရဲ့ now light ဖြစ်ဖို့ရန်အတွက်ခေါ်တဲ့ယေရှုကတကြောင်မလို့တပည့်တော်တွေကိုခေါ်တဲ့အခါမှာ follow me လို့ပြောတယ်။အဲ့ဒီပြင်ကျမတို့ကိုသူခေါ်တဲ့အခါမှာလည်းငါနောက်ကို light လို့လို့ပြောထားတယ်။အာမင်။အဲ့တော့ယေရှုနောက်ကို light ခြင်းဆိုတာဘာလဲ။အဲ့နောက်ကို light ခြင်းဆိုတာကခရီးတစ်ခုကိုတွားတယ်လို့မျိုးနော်ရှေ့ကနေပြီးတော့တွားတယ်အနောက်ကနေပြီးတော့ light လာတယ်အဲ့ဒီလိုမျိုးနောက် light ခြင်းလောက်ကိုပဲပြောတာမဟုတ်ဘူးနော်နောက် light ခြင်းဆိုတာကယေရှုရဲ့အမှုတော်ထဲမှာကျွန်တော်ကူညီမယ်လေနော်အဲ့ယေရှုကခေါ်တဲ့အခါမှာငါ့ကိုကူညီဖို့ရန်တော့လာကြလောအဲ့လိုမျိုးမခေါ်ပါငါရဲ့ evangelii ပွဲတွေကို organize လုပ်ပေးဖို့ရန်တော့လာပါငါတို့အာရှလိုတွေလာပြီးတော့ငါတို့ evangelii ပွဲမှာအာရှလာလုပ်ပါယေရှုကသူ့ရဲ့အမှုတော်ထဲမှာအစီခံမဲ့လူတွေလိုတာမှန်ပါတယ်ဒါပေမဲ့လည်းအဲ့လောက်လုပ်ဖို့ရန်အတွက်ပဲခေါ်တာလည်းမဟုတ်သူ့ကိုကူညီပေးမဲ့သူကိုခေါ်တယ်လို့မျိုးပဲခေါ်တာမဟုတ်သူ့နောက်ကိုလိုက်ပါလို့ယေရှုပြောတဲ့အခါမှာသူ့နီးတူသူ့လိုမျိုးအသက်ရှင်ဖို့ရန်အတွက်ခေါ်တာဖြစ်တယ်အဲ့ follow me ငါနောက်ကိုလိုက်လို့လို့ပြောတဲ့စကားလုံးရဲ့အဓိပ္ပာယ်ကပုံတူကူယူခြင်းလို့အဓိပ္ပာယ်ရတယ်တို့လိုမျိုးတပုံစံတဲ့အသက်ရှင်ခြင်းကိုပွားဖြစ်ခြင်းလို့အဓိပ္ပာယ်ရတယ်ခလုံးလိုမျိုးတပုံစံနဲ့သူ့လိုမျိုးခွဲလို့မရအောင်တူတဲ့အသက်တာဖြစ်ဖို့ရန်အတွက်တစုံတယောက်လိုမျိုးဖြစ်အောင်လုပ်ခြင်းအတူယူခြင်းရှေ့ကလူကိုမှီအောင် catch up လုပ်ခြင်းဟာလားသူ့လိုမျိုးသူ့နဲ့အတူတူသွားတဲ့အသက်တာမျိုးဖြစ်အောင်လှုပ်ဆောင်ခြင်းဒါကို follow me လို့ခေါ်တယ်အာမင်အဲ့တော့ယေရှုကသူနဲ့တူတဲ့သူကျမတို့ဖြစ်စေခြင်းလေ။ဒါပေမဲ့ကိုယ်ပုံစံနဲ့ကိုယ်သွားဖို့ရန်တော့မလုပ်ပါနဲ့။အတူယူပြီးတော့သွားပါ။ကိုယ်ပုံစံနဲ့ငါကြိုက်တယ်လို့ငါအသက်ရှင်မှာဘဲလို့ကျမတို့ခရစ်ယာန်တွေကအဲ့လိုသွားလို့မရဘူး။ကျမတို့ကခရစ်တော်နဲ့တူတဲ့အသက်တာမှာသွားရမှာဖြစ်တယ်။အာမင်။အဲ့တော့ follow me လို့တာဘယ်သူတွေကအရန်တော်လဲဆိုခလေးတွေကအရန်တော်။ခလေးတွေကပုံတူကူတာအရန်တော်တယ်။ရှိရလူကြီးတယောက်ကလှုပ်ပြအဲ့ဒါကိုသူကွက်တိပြန်လှုပ်တယ်။သူတို့ကလို့မျိုးကွက်တိပြန်လုပ်ဖို့ရင်တည်းလဲသူတို့မရှက်ဒါပေမဲ့ကျမတို့လူကြီးတွေကတော့အရင်ရှက်တယ်ငါသူ့လိုမျိုးလုပ်လို့ရှင်သူ့ကို copy ကူးတယ်လို့ထင်သွားမှာပေါ့ဆိုပြီးတော့လူကြီးတွေကတယောက်နဲ့တယောက်တင်ယူဖို့ရန်ကူးယူဖို့ရန်တော့အရင်ခတ်တယ်အဲ့ဒါကျမတို့ဖျားခင်နိုင်ငံတော်ကသူငယ်တို့ရဲ့နိုင်ငံဖြစ်တယ်အာမင်စံစာပြောတယ်သူငယ်ကဲ့သို့မဖြစ်ရင်ဖျားခင်နိုင်ငံတော်ကိုမဝင်ရဘူးလို့ပြောတယ်အဲ့တဘောကကျမတို့ကသူငယ်ကဲ့သို့အသက်ရှင်တတ်ဖို့လိုတယ်။သူငယ်တွေလိုပဲကူးတက်ဖို့ရန်အတွက်လိုတယ်။အတူယူတက်ဖို့ရန်အတွက်လိုတယ်။လွယ်ကူဖို့ရန်အတွက်လို။ဒီမှာကလေးတွေကလူကြီးတွေတိုးတက်မှုနှုံအယံမြန်တယ်။ Then follow လုပ်တတ်တယ်ဆိုရင် Then ဟာအတူယူတတ်တယ်၊ Then ယူတတ်တယ်၊ကူးယူတတ်တယ်ဆိုရင် Then အလျင်မြန်တိုးတက်လိမ့်မယ်။ကလေးတစ်ယောက်နဲ့လူကြီးတစ်ယောက်အင်္ဂလိပ်စာသင်ပေးတဲ့အခါမှာဟာကလေးတွေကလေရှေ့ရဆရာသင်ပေးတဲ့အရာဘာမှမနှမအရင်မစင်စားပဲနဲ့ကူးယူတာသူတို့ပြောတဲ့အတိုင်းလိုက်ပြောတဲ့လေယူလေသိန်းကအစနော်အတန်ရဲ့ accent အနေအမြင့်ကအစဒီပုံစံနဲ့လိုက်ပြီးတော့ကူးယူပြီးတော့ပြောတယ်အဲ့ဒီအခါမှာသူတို့မြင်မြန်တက်သွားတယ်လူကြီးကကြတော့ဟဲ့အဲ့လိုမျိုးပြောလို့ရှိရင်ငါ့လူတွေကဘလို့မြင်မလဲအဲ့ဒါသူပြောတဲ့ဟာမှန်ဟုတ်မှန်ရဲ့လားဆိုပြီးတော့စဉ်းစားတာနဲ့ကူးယူတာနှေးနေတာနဲ့တိုးတက်တာနှေးနေအဲ့ဒါမြင်မြန်တိုးတက်ခြင်းနဲ့ဆိုရင်ကူးယူတက်ဖို့ရန်တော့လို့တယ်ကမ္ဘာနိုင်ငံတွေကိုပဲကြည့်ပါတကယ်တိုးတက်မှုမြန်ဆန်တဲ့နိုင်ငံတွေကကူးယူတာအရန်တော်တဲ့နိုင်ငံတွေသူတို့ကသူတို့နော်အရင်ဦးဆုံးတီထွင်နိုင်လို့တိုးတက်သွားတာမဟုတ်ဘူးအရင်ဦးဆုံးတီထွင်မှုတွေမလုပ်ခင်မှာသူများဆီကနေအရင်ကူးယူရတယ်ဥပမာကိုရီးယားနိုင်ငံတောင်ကိုရီးယားနိုင်ငံဆိုလို့ရှိရင်
သူတို့တချိန်လုံးကအရင်ကတော့စစ်ဘေးဒဏ်ကြောင့်ခက်ခဲပြီးတော့ငတ်မို့ခံပါခဲ့တဲ့နိုင်ငံတစ်ခုပါဒါပေမဲ့လေနေငယ်လေးအတွင်းမှာကမ္ဘာအာရှရဲ့နိုင်ငံတွေတော်တော်များများကျော်သွားပြီးတော့ဒီအနောက်နိုင်ငံတွေကိုပဲလေကျော်သွားအချို့နှီးပညာတွေမှာကျော်လွန်သွားနေတာဘာကြောင့်လဲဆိုအနောက်နိုင်ငံတွေကသူတို့ကြည့်ပြီးတော့ copy လို့အဲ့ဒီနိုင်ငံတွေဘယ်လိုမျိုးစက်မှုလုပ်တယ်လဲနှီးပညာတွေဘယ်လိုတည်ထွင်တယ်လဲတို့နိုင်ငံရေးတွေတို့ရဲ့အုပ်ချုပ်မှုတွေဘယ်လိုမျိုးလုပ်တယ်လဲတို့ရဲ့ infrastructure တွေနိုင်ငံရဲ့အဆောက်အုံတွေဘယ်လိုမျိုးတို့ develop လုပ်လဲတိုးတက်အောင်လုပ်တယ်လဲဒါတွေကိုတို့သင်ယူတဲ့အတွက်ကြောင့်မို့လို့အနေငယ်လေးအတွင်းမှာကိုရီးယားနိုင်ငံကတကယ်အရှိတောင်အာရှမှာနော်တကယ် ထိတ်သိမ်းနိုင်ငံတစ်ခုဖြစ်လာရုံသာမကောက်အနောက်နိုင်ငံတွေကိုပါကြော်သွားတယ်ဘာဖြစ်လဲ copy လုပ်တက်လို့အကျွာငါတို့လိုမျိုးမဖြစ်ချင်ပါတို့လိုမျိုးမဖြစ်ချင်တာဆိုတာအထက်ကျမတို့ကမသင်ယူတဲ့အခါမှာတို့လောက်တောင်မဖြစ်ဘူးဖြစ်လာတယ်နော်အဲ့တော့ကျမတို့သင်ယူဖို့ရန်အတွက်မရှက်နဲ့ကိုယ်ယူခြင်းကကျမတို့ကိုတိုးတက်ဖို့ရန်အတွက်ဖြစ်စေကျမတို့ရှော်လမုံမင်းကဒီလိုပြောတယ်ညီကြီးအောင်မှာတ
Handy Tara, Palau Bay Pio Pio, and Nene Amyagaro, Shiga Luri Shiani Pio, then you tare yari par. And Nene Amyaro, influence lochin kayare, Luamojin kayare, Guyure yari shire. Very tomorrow Guyu boy and Rashasia, Melo, Pablule, Lurai, Guyu Nijarajibe. Remember, credit paid up for the Lura, what no copy loaded a kamale, Badu, Badu, Jamolo, Godilo Pilaris, Raya, credit paid up for the low at it. Time a good thing you boy and Mishapan, and you are Mazuli to Dalushin. Oh, Nahu, original Mahoto Blue, Luria, your mamma, Mopa, Miss Lou Daiha, the zone day out, Siani Pido, and near them a thing you need up set. Amen. Jamaro. Kuyu boyan do meshepa ne Yeshu Khristo wa tabei do ri ko tu na lai pho yan do wa kho de Yeshu na ko lai pho kho de kha ma Yeshu need to atat shin mo yan do wa kho de Ephesians khan yin ga ange tet ma tho tho tin lo di phaya thakin chit ta phit ja di ne ani phaya thakin jin naw mu ti need to jin ja lo amen patama u song jama ro lai ya me tu kuyu ya me tu tu aw atat shin ya me tu wa bdu le so phaya thakin Yeshu Khristo, Yeshu Keto, Chamaru Atashiame, Payadkin Geto Chamaru Piame, Payadkin Lotalo Chamaru Loame, Payadkin Nalona Shi Lojamaru Shiame, Yeshu Khristo Go Sun Lopiro, Loga Dari Atua, Three Attako Sun Biro, Tashin the Loa, Dini Chamaru Le, Go Joto Betashinamo, Lure, Joto Atashiame, Yeshu Tanshin the Nidu, Chamaru Tanshiame, Hallelujah, Yeshu Ga, Chamaru Ye. Pomta de Pede, Loga Daria Jamaria Pomta de Mahobu, a chapure, Natu Laudam Sobu, Natu Lomio, Mapia Sibu, Tameturoa Jamaria Sanje Mahobu, Jamaria Sanjenga, Yeshu Pede, Ame, a Jamaruga, Yeshu go Jibi, Yeshu at the Shinalo, Nadashime, Hallelujah, and a Jamaria Sanje Pian. A Kelu Jamara, Loga Dari, which Jibi Natulam so, Natulama. Materialam lo puso, you know, Dajamaruga, through Nago Linea. Any loca dari Nago ten Linea, Mahobu, Yeshu Nago ten Linea, said it. Hallelujah, Amen. Judia Anine, Jamaru, Yeshu Nago light out of money. Paya Nago light out of money. The mate, Jamaruga, Paya the king now when I light him up, but do not go Malaysia, Malo Bulo, Piome, so you know that the Madiane mini you pit. Babylon is a Jansaga, Paya the king. Do not go like kind of look. Do not go like needed. Do not go like poy and drop your heart. That will shampoo or shimby at Harry, going to or a sapatamaza, a can you set it and a demma. Nadi crypto in need to chin the kedo. Then no delay, not need to chin jalo. Ame? A demma, nga, poluha, crypto lumio, crypto need to. Crypto now like be, crypto go open my ubi, crypto go copy lobby. The other lumio. Then no delay, Nana go liba. Crit on our liba, Louis Maburo, Nana go liba. Ero, the boa, Jamaru di, crit on Nago lipo the ludlo. Crit on Nago lie needy, winning guns am giddy, Nagule, Jamaru light up poyander, lo ade. Payam ye jima lolo de kama, to grind lolo de, Dame to grind lolo de a kama, blind alone low, to lune at to do a lolo de.
Umma itrila lure keno chineka payarkinga moshi go tombure. Moshi nago luria layar. Moshi a payanago laidalo. Moshi nago luria layar. Moshi mishiro rekama. Moshi now laide. Yoshu nago luria layar. Elia shie. Elia nago. Elishega layare. Yeshu could on yidu lare kama. The bear of Sunayava nagani laide. A the bear of Sunayam nago. Tiambiro a chado de berry of the unlaide. A the berry nago. A chado de berry. The nejama. Tiambiro layar. A crypto nago light nide gowns on nago. Jamaru light a pulure. Dame, nima aluem mizijemu. Cream tiambio. No, name ma amuro zang she ma ta thai bi yo zui ai lu nao lai pho do pyo da ma hou ba wu da kha li ma amuro zang lu ko ko kho bi me acho lu de crypto nao ma lai ni de lu de a myai shi no chan sa au kai nai tu chan sa phat de lu ma tin ne chan sa au kai nai ai chan sa tai tu a tat shin ni de lu lo juma lu pyo lu ma ya wu a me a ro yong chi tu re ga le kin pa bo lu de de ke be a ri tu ba crypto nao lai ni de la crypto nao lai pho ya a twa tu ye tat taw pyin sin ni la a mye da ma crypto nao ko lai chin ko u za pe de a tat ta ma shi de la သူတကယ်ပဲလိုမျိုးသက်တာရှိမှပဲအဲ့ဒီသူနောက်ကိုသင်လိုက်ဖို့ရန်အတွက်ဖြစ်တယ်အာမင်အဲ့ကျွန်တော်တို့တစ်ဖက်ကနေပြီးတော့ငါဖျားနောက်ကိုပဲလိုက်မယ်ငါဘေးလူနောက်မှမလိုက်ဘူးဆိုပြီးတော့သွားလို့မရပါအဲ့ဒါမဲ့လည်းတစ်ဖက်ကနေပြီးတော့လူတွေနောက်ကိုပဲလိုက်ပြီးတော့အဲ့ဒီလူကဖျားနောက်မလိုက်နေတဲ့လူဖြစ်နေလို့လည်းမရပါဘူးအာမင်အဲ့ကျွန်တော်ပေါ်လို့ကပြောတယ်ငါခရစ်တော်နောက်ကိုလိုက်နေတဲ့နီးတူငါခရစ်တော်နောက်ကိုလိုက်နေသမျှကာလပတ်လုံးအာမင်ငါနောက်ကိုไล่ป่ะบะบลุเลยจมารุลูริเซียนี่ปิรอนิกะจมารุตินอยู่โลยะตรุบลุမျိုးสักกะเลยตรุบลุสุตองเลยตรุบลุยงจีจินทาเลยดาริจมารุตินอยู่ยะเมอะยาริဖြစ်တယ်งาป้อลุโลบะลุโลอ่ะมาเลยงาปုံซันเนี่ยงาตั้วมาป้ออะไรမျိုးမဟုတ်ဘူးအဲ့ဒါကจมารุဖျားခင်အသက်ရှင်စီခြင်းเนี่ยပုံซันမဟုတ်အမေပေါ်လူရဲ့ယုံကြည်ခြင်းကိုကျမတို့သင်ယူရမယ်။ပေါ်လူရဲ့ဆုတောင်းခြင်းတသက်တာကိုကျမတို့သင်ယူရမယ်။ပေါ်လူရဲ့အဖို့ခပေးခြင်းကိုသင်ယူရမယ်။ပေါ်လူရဲ့ဝန်တာရှိခြင်းတပားမျိုးသားတွေအပေါ်မှာအခါတည်းသူ့ရဲ့ဝိညာဉ်ကိုယ်တော်မှနော်တခါတည်းငရေသွားခြင်းလောက်တဲ့အထီတော်မှသူ့ဝန်တာဖြစ်တယ်။အာကိုရောသူ့လို့ကိုကိုရောကဲတဲ့မှာအဲ့ဒီဝန်တာတွေကျမတို့ copy လုပ်ဖို့ရန်အတွက်လိုတယ်။သင်ယူဖို့ရန်အတွက်လိုတယ်။အာမင်ခရိယံတတ်တာဆိုတာနောက်လိုက်နေသောအတ္တတာဖြစ်တယ်။သင်ယူနေသောတတ်တာအတုယူနေသောတတ်တာပုံသက်သေးယူနေသောအတ္တတာဖြစ်တယ်။အဲ့တော့ကျမသင်ကိုလမ်းမှာတွေးလို့ရှင်သင်ဘသူနောက်ကိုလိုက်နေလဲလို့မေးတဲ့အခါမှာမအံ့ဩပါနဲ့။ဟုတ်တယ်နံပါတ်၁ကတော့သင်ပြန်ပြင်မယ်ငါယေရှုနောက်ကိုလိုက်နေတယ်။အဲ့ဒီဖြေမှန်တယ်။ဒါမဲ့မြေကြီးပေါ်ကလူတွေမှာရောသင်ဘသူနောက်ကိုလိုက်နေလဲ။ကျမမေးတဲ့အခါမှာသင်မဖြေစရာအဖြေရှိပါစေ။အာမင်အချို့လူတွေကသူတို့လိုက်နေတဲ့သူတွေကလောကလူတွေဖြစ်နေ။လောကလူတွေနောက်ကိုလိုက်ပြီးတော့ဝိညာဉ်ရေးဟာရလက်ကိုသင်လိုချင်လို့တော့မရ။သင်လိုက်နေတဲ့သူတွေလိုပဲသင်ဖြစ်လာလိမ့်မယ်။သင်တစုံတစ်ယောက်နောက်ကိုတော့တေချာပေါက်လိုက်နေတယ်။ဘုရားလူဟုတ်ရင်ဟုတ်မိုးရင်တော့လောကလူဖြစ်လိမ့်မယ်။ဒါပေမဲ့သင်လိုက်နေတဲ့သူမန်နေဆိုရင်မန်ကန်တဲ့ရလက်တွေသင်ရဲ့အသက်တာတွေမှာရောက်လာလိမ့်မယ်။ဟာလေလုယာ။အာမင်။တပည့်တော်တယောက်ဖြစ်တဲ့ဆိုရင်သူလိုက်နေတဲ့သူရှိကိုရှိအတင်လိုက်နေတဲ့သူကမှန်ကန်တဲ့သူဖြစ်ပါစေအဲ့တော့ဖိလိပ္ပိယောစာခန်းကြီး၃အငယ်၁၇မှာနောက်ထပ်သစင်လိုက်တဲ့အခါမှာဘယ်လိုလိုက်လဲပေါလုကငါခရစ်တော်နောက်ကိုလိုက်တယ်ငါနောက်ကိုသင်တို့လိုက်ပါဒါပေမဲ့အိမ်မှာပဲမရက်တော့ငါနောက်ကိုလိုက်တဲ့သူတွေနောက်ကိုလည်းသင်တို့လိုက်ပါတဲ့အာမင်ဖတ်ရအောင်ဖိလိပ္ပိယောစာခန်းကြီး၃အငယ်၁၇ညီကိုတို့ငါကျင့်သည့်နည်းတူသင်တို့သည်တညီတညွတ်ထဲကျင့်ကြလောငါတို့ပေးသောပုံသက်သည်နှင့်အညီကျင့်သောသူတို့ကိုလည်းရှုမှတ်ကြလောအာမင်အပေါလုကငါတို့ပေးသောပုံသက်သည်နှင့်ညီငါလောက်တယ်လို့မျိုးငါပုံသက်တွေပြတယ်လို့မျိုးမိတ်ဆွေသိလားကျမတို့ရဲ့အသက်ရှင်ကြရင်ကျမတို့ပုံသက်တွေပြနေရဖြစ်တယ်လူတွေကိုငါတို့ need to လုပ်ပါလို့ပြနေရအဲ့ဒါမျိုးဒီလိုပြောလို့မရငါပြောတယ်လို့လုပ်ငါလုပ်တယ်လို့မလုပ်နဲ့လို့လူတွေကိုသင်လို့မရအာမင်သင်လို့တယ်လို့လူတွေကလိုက်လုပ်မှဖြစ်တယ်သင်ပုံသက်တွေဖြစ်ပါတယ်အာမင်အဲ့တော့ပေါလုကပြောတယ်ငါပုံသက်တွေပေးတယ်လို့ငါနောက်ကလူတွေကလည်းလုပ်ကြအေးအဲ့ဒီလူတွေလုပ်တယ်လို့သင်တို့လောက်ပါအဲ့ဒါကြောင့်မလို့ကျမတို့ဖရားတခင်အသုံးပြုတဲ့ခေါင်းဆောင်ကြီးတွေရှိတယ်ခါလီမှာကျမတို့ကသူတို့ပဲကျမတို့တည်ပြီးသင်ယူပြီးတော့သူတို့နားမှာရှိတဲ့ခေါင်းဆောင်တွေအမှုတော်ဆောင်တွေလောက်ဖို့ဆောင်ဖက်တွေစီကနေကျမတို့မသင်ယူလို့မရပါဟာဟုတ်တာပေါ့လူတိုင်းကတော့ဘန်နီဟင်းစီကနေသင်ယူချင်တာပေါ့ဒေးဗစ်ယုန်ကီချိုစီကနေသင်ယူချင်တာပေါ့တကယ်ကပ္ပနော်အသင့်ရှိရဲ့ဝိညာဉ်ရေးကခေါင်းဆောင်ကြီးရဲ့ဒါပေမဲ့ကျမတို့သူတို့နဲ့နီးကပ်ခွင့်မရှိသူတို့ကအခြားနိုင်ငံမှာနေတယ်
เสียไอ้ชั่วซูรู้ชื่อไล่พยาธิกันเนาะขอรู้มุจิงขันยาบิไม่ရှိတော့ဘူးအဲ့တော့ကျမတို့ကတို့နောက်ကိုလိုက်ဖို့ရန်အတွက်ကဘယ်လိုလိုက်လို့ရလဲတို့နောက်ကိုတို့ကိုတို့ဆီကနေတင်ယူနေတဲ့သူတွေစီနောက်ကနေကျမတို့တင်ယူလို့ရတယ်ကျမကကျမရဲ့ဝိညာဉ်ဖခင်ဂျေစီကနေကျမတင်ယူတယ်ကျမစီကနေပြီးတော့ကျမရဲ့တပည့်တွေပြန်ပြီးတော့တင်ယူတယ်အဲ့ဒီသူတွေစီကနေပြန်ပြီးတော့တင်ယူလို့ရတယ် လေပုံသက်တည်ယူလို့ရတယ်ကိုယ့်ရဲ့အနာမှာဖခင်ကပို့ဆောင်ပေးတယ်ဖခင်သခင်ထားတာပေးတယ်နီးစက်ရအဲ့လိုပြောလူတိုင်းကိုပြောတာတော့မဟုတ်ဘူးအာမင်အဲ့မဲ့ဖခင်သခင်ရဲ့နောက်ကိုလိုက်နေတဲ့သူတွေဖခင်နောက်ကိုလိုက်နေတဲ့လူနောက်ကိုလိုက်နေတဲ့သူတွေစီကနေပြီးတော့ကျမတို့အတူယူပါမယ် ပုံသက်တည်ယူရမယ်ဖော်လို့လို့ဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာကိုရင်သူအရစာပထမဆုံးခန်းကြီးလေးငယ်16ဆက်ခွန်မှာလည်းဒီလိုပြောတယ်တို့ဖြစ်ဖြစ်ငါကျင့်သည်နည်းတူသင်တို့သည်ကျင့်ကြမြေကြောင်းငါနှိုးစော်တောင်းပန်ပေ၏အရကြီးပါကျမ်းစာမှာအချင်းချင်းငါကျင့်သည်နည်းတူကျင့်ပါအာမင်အဲ့တော့ကျမတို့ကငါဂျေဇုတော်ကာလရောက်သွားပြီပဲနော်ငါကျင့်စရာလိုသေးလို့လားလိုတယ်မိတ်ဆွေဂျေဇုတော်ကျမတို့ကိုမန်
သက်ရှင်နိုင်ဖို့ရန်အတွက်မဆပေးတာ၊ကူညီပေးတာ၊ထောက်ပံ့ပေးတာ၊တက်ဆွမ်းနိုင်စေတာ။ဟာလေလုယာ။အဲ့တော့ထိုအကြောင်းကြောင့်ဖျားသခင်သစ္စာရှိသောငါ၏ချစ်သားတိမောသေးကိုသင်တို့စီတို့ငါဆေလွှတ်ခတ်သိမ်းသောယေတို့၌ခတ်သိမ်းသောအသင်းတော်တို့ကိုငါသွန်သင်သည်နှင့်ညီငါသည်ခရစ်တော်၌ကျင့်သောအကျင့်သလိများကိုသင်တို့သည်မှတ်မိစေခြင်းကသူသည်ပြတာလိမ့်မည်။အဲ့ဒီမှာပေါလုကပြောတယ်ငါသင်တာမဟုတ်တော့ငါသားတိမောသေးရသင်တို့ကိုသင်ပေးလိမ့်မယ်။ငါ၏ဝိညာဉ်သားတိမောသေးရသင်တို့ကိုသွန်သင်ပြတာလိမ့်မယ်။ပေါလုနောက်ကိုပဲငါလိုက်ချင်တယ်ငါတိမောသေးနောက်ကိုမလိုက်ချင်ဘူးဆိုပြီးလှုပ်လို့မရ။ဘာဖြစ်လို့လဲဆိုတော့ပေါလုကိုယ်တိုင်တိမောသေးကိုခန့်အပ်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့အာမင်အဲ့တော့ဖခင်နောက်ကိုလိုက်နေတဲ့သူနောက်မှာလိုက်နေတဲ့ဖခင်လူခန့်အပ်ထားတဲ့သူတွေနောက်ကိုလေကျမတို့ဟာလိုက်ဖို့ရန်အတွက်လိုတယ်သူတို့ရဲ့ပုံသက်တွေကိုယူဖို့ရန်အတွက်လိုအပ်တယ်ဟာလေလုယာဟာလေလုယာအာမင်အဲ့တော့ကျမတို့ဖခင်နောက်ကိုလိုက်တဲ့အခါမှာဘယ်လိုလိုက်ရမလဲဖခင်လူတွေရဲ့နောက်ကိုလိုက်တဲ့အခါမှာဘယ်လိုလိုက်ရမလဲဒါကိုဟောဘေးဩရစာခန်းကြီး6အငယ်17 12မှာဟုတ်ပြထားတာဖြစ်တယ်တွေ့ပြီဆိုကျမနဲ့အတူတူကဖတ်ရသင်တို့ရှိသည်မြသည်ပြင်းရင်ချင်းနဲ့ကင်းလို့ရဲ့ယုံကြည်ခြင်းနဲ့သီးခံခြင်းအပြင်ဂတိတော်တို့ကိုအမွေခံရသောသူတို့ဤသူကျင့်နိုင်မည်အကြောင်းထိုသို့သောလုံလဝရိယကိုထုတ်၍အဆုံးတိုင်အောင်ယုံမားခြင်းနဲ့ကင်းသောမျှော်လင့်ခြင်းနဲ့ပြည့်စုံစေခြင်းကငါတို့သည်အလိုရှိကြ၏အာမင်အဲ့တော့ဂတိတော်ကိုအမွေခံရသောသူတို့ need to ကျင့်နိုင်မည်အကြောင်းဘလုံးပြော copy လုပ်ရမလဲဂတိတော်ကိုအမွေခံတဲ့သူတွေအောင်မြင်တဲ့သူတွေလိုမျိုးဖြစ်အောင်ဘလုံးသင်ယူရမလဲဘလုံးသူတို့နောက်ကိုလိုက်ရမလဲဒီမှာအချက်၃ချက်ကိုဖော်ပြထားပါတယ်ပြင်းညီခြင်းနဲ့ကင်းလို့ရယုံကြည်ခြင်းနဲ့သီးခံယုံကြည်ခြင်းနဲ့သီးခံခြင်းအပြင်ဒီအချက်၃ချက်နဲ့ကျမတို့ဟာလိုက်ဖို့ရန်တော့လိုတယ်အမတ်ယုံကြည်ခြင်းနဲ့တိုက်ရမယ်အဲ့တော့ကျမတို့ကတစုံတယောက်စီကနေတင်ယူတဲ့အခါမှာယုံကြည်ခြင်းကိုအဓိကတင်ရမယ်အာမင် तू ဘလို့စားလဲ तू ဘေးဆိုင်မှာစားလဲ तू ပတ်စံဘလောက်ရှိလဲ तू ပတ်စံဘလို့သုံးလဲ तू ဘာဖနက်ဝတ်လဲ तू ဘလို့မိတ်ကပ်လိမ့်လဲ तू ဘယ်လိုမျိုးသမင်ကေထားလဲဘလို့ရေမွေးသုံးလဲအဲ့ဒါတွေပဲကျမတို့မကူးယူပါနဲ့တခါလေးမှကျမတို့ကအရင်မြစ်ကိုမကူးယူဘဲနဲ့ရလက်ကိုပဲကူးယူခြင်းကြရလက်ကတင်ကူးယူလို့မရဘူး။တင်အရင်မြင့်မှန်လို့ရှင်ရလက်အမှန်နဲ့တင်ရလာမှာဖြစ်တယ်။အာမင်။အရင်မြင့်အမှန်ကိုတင်ကူးယူရမယ်။ယုံကြည်ခြင်းကိုကူးယူရမယ်။ तू ဘလို့ယုံကြည်ခြင်းထားပြီးတော့အမှုတော်ဆောင်လဲ။ तू ဘလို့ယုံကြည်ခြင်းနဲ့စီးပွားရေးလုပ်လဲ။ तू ဘလို့ယုံကြည်ခြင်းနဲ့ပြောထုတ်လဲ။ तू ဘလို့ယုံကြည်ခြင်းနဲ့လုပ်လဲ။အဲ့ဒီယုံကြည်ခြင်းရလာဖို့ရင် तू ဘာလုပ်လဲ။ तू ဘလို့ဆုတောင်းလဲ။ तू ဘလို့နှုတ်ကပတ်တော်နဲ့အချိန်ယူလဲ။ तू ဘလို့မျိုးဖရာသခင်ထံကနေအသက်နားထောင်လဲ။ဒါတွေကိုကျမတို့က copy လုပ်ရမယ်အချို့လူငယ်တွေကပြောတယ်ဟာကျွန်တော်လေးဆရာဂျိုးရှွာလိုမျိုးเนาะအောင်မြင်ခြင်းတယ်ဒါပေမဲ့ဆရာဂျိုးရှွာလိုမျိုးအောင်မြင်ခြင်းမင်းပဲဆရာဂျိုးရှွာလိုမျိုးစက်ကပ်ဖို့ကြတော့ဆန္ဒမရှိအာဆေမဆာရလူနိုင်ငံတကာတွားခြင်းတယ်ဖျားတခင်နိုင်ငံတကာမှာအသုံးပြုတာလိုခြင်းတယ်ရလက်တော့တို့လိုခြင်းတယ်ဒါပေမဲ့နိုင်ငံတကာမှာတွားခင်မှာတနည်းအားမှာဖျားတခင်တို့တစ္ဆာရှိရှိအဖို့ခပေးပြီးစက်ကပ်တာကြတော့မလို့ချင်အဲ့ကျမတို့က
ရလက်ကိုလိုချင်တယ်ဆိုအဲ့ဒီရလက်ကိုဖြစ်ထွန်းစေတဲ့အရင်မြစ်ကပါလေအဲ့ဒါကိုကျမတို့ကသင်ယူရမှာကော်ပီလုပ်ရမှာမမှန်ကန်ကန်အရာတွေကိုကော်ပီလုပ်ပါအာမင်ဒီအင်ဂျီကိုအင်ဂျီလာလာလေးဝတ်ပြီးတော့မိတ်ကလေးမိတရားဟောတိုင်းဖခင်ဘိသိက်တာမဟုတ်အဲ့ဒါသိဖို့လိုအပ်တယ်အာမင်အဲ့ဖခင်ဘိသိက်ခြင်းရဖို့ရန်အတွက်ဘယ်လိုသူတို့စက်ကပ်လဲ ရုပ်ဘလို့ဆူတောင်းလေရုပ်ဘလို့ယုံကြည်ခြင်းထားလေရုပ်ဘလို့ဖရားနဲ့အချင်းယူလေဟာလေလုယာအဲ့ဒါကိုကော်ပီလုပ်ရမယ်အာမင်ယုံကြည်ခြင်းနောက်တစ်ခုကတော့သီးခံခြင်းမိတ်ဆွေသင်ယူရမယ့်အရာနောက်တစ်ခုကတော့သီးခံခြင်းဖြစ်တယ်ဒီခါလေးကျကျွန်တော်ရုံကြည်ခြင်းအရန်ကြီးတယ်ဒါပေမဲ့သီးခံခြင်းမရှိဘူးဖရားလူတွေဟာသီးခံခြင်းအလွန်ကြီးရတဲ့သူဖြစ်တယ်အာဗြဟံဟာ ယုံကြည်ခြင်းအရန်ကြီးတယ်ဒါပေမဲ့သီးခံခြင်းမရှိဘူးဖရားလူတွေဟာသီးခံခြင်းအလွန်ကြီးရတဲ့သူဖြစ်တယ်25နှစ်တိုင်တိုင်သားမရဘူးနှစ်နှစ်ခွဲမဟုတ်ဘူးနော်မိတ်ဆွေ25နှစ်ဘလောက်သီးခံရမလဲဟာလေလုယာအာမင်ကျွန်မရဲ့တက်တာမှာလေဖရားသခင်ကသီးခံခြင်းနဲ့ပတ်သက်ပြီးတော့သင်ယူတာကျွန်မရဲ့ဝိညာဉ်ဖားခင်နေကျွန်မကြည့်ရခါမှာတို့ရဲ့ယုံကြည်ခြင်းထားတဲ့အရာတွေချက်ချင်းမဖြစ်လာပါဘ
to Maya Machin, a Pilla Machin, celebrate your Jijin Tabu, the Kanjan and Losang. Hallelujah, Amen. That day I check, Dima Pobia Tare. Then you re come. Then ye gin a gillow ye. Amen. I'm not Lucioria, then you re come, but then you nine lays of pillow. Ah, Tulumuro Pia don't be a Kanjan Mare. I'm at Tulumurum second night. Ape Yamakana. Allow a swimmer down night. Allow Piari Makanja. Mare. Then ye ginger. A pin ye ginga. Tomorrow would think you boy under a mirror and cut casey. Tomorrow, go below boy under a cut casey. This boy might have it at the shayer up today. Every boy of Piadra down, the shayer. Hallelujah. A David she's on it at the shayer. And then with tomorrow being each name of Madwabane. Amen. Piad the king. Long lavoria, she beetle. Don't you lo yare do dear Pipasi. Hallelujah. I'm your little dear pigeon is away. Every that our doabu yandra, be a me pokari she. Then a chain it amushis are don't you labu yandra lo abbey, abounding it amushi, abounding you, bounding the poyandra lo a lavi pide. Hallelujah. Ero Amira my yeshua do not go lie balo correca manga na go lilo. Go god, I go time me lilo. Or like there, kama. Oh, poor Bobby lay a marum ho. God ain't ten boy under Lore. God ain't ten is a pale. Go with Zadi good yin bear. Then look and I leave the chain on a low arm ho. Go to a comfortable mapsede kama. Tatam mapsede a yari jong yari kamale. Celebrate your piano light up boy under low a day. Hallelujah. Amen. Poke up beach and mulure. Poke up beach and moon the boba wame. Crito now like the Yasura. Crito now like the Yasura. Payara king a dwap. Bamasu. A chainy. Mwe jiri. Thick cardi. Kanza jetty. Bamana ma pew bene. Eri a yari uza ma be bene. Eri a yimichi luram a bulu wow. Dame. Erari te. Payago uza be bido. Dware the dam you shiame. A poor cup being dead at that time you see me. Hallelujah. Amen. And my Yeshua, Koreka, my debari, she the meow yamming on our Lilo Bureka. Daddy Kareke Sabe. She the meow Bureka, a gong bura. Weedy, sweetie, bakari, a chainy, naidy. She the meow, swam. Crit on our light chain, down at poor car valley, a gong long way. Amen. Why the abbe macau? A gong long. A gong long down line, eh? Be ye boy and a lure. Amen. Hallelujah. A piano can now like quit. Yara Jesus ropede. Payal lure and now will like quit yara Jesus ropede. A merry yadra, a poor caro, she days or ago, amazing. And I'm now like they car, ya along lure me lure a mamaca. Now like they come a banking lily, shall we have me lure a mamaca. To make crit on it to read the diet than shall lany up today. Niji ma cheese or the young lady lopo yandra, crit on now like set man in yazwa lo at. Amen. Luria Abraham lumu pitchene. Abraham yalla guru yajene.
ဒါပေမဲ့အာဗြဟံလိုမျိုးအသက်တာမှာတော့အသက်မရှင်ချင်ကျမတို့မျိုးဆက်တည်းရဲ့ပြဿနာဘာလဲဆိုတော့ရလက်လိုခြင်းနဲ့အဖို့ခမပေးခြင်းဘုရားနဲ့ရင်းနှီးခြင်းနဲ့ဒါပေမဲ့ဘုရားနဲ့ရင်းနှီးဖို့အချိန်မပေးခြင်းမျက်မှောက်တော်ထဲမှာဘုရားသခင်တွေ့ခြင်းနဲ့ဒါပေမဲ့မျက်မှောက်တော်မလာခြင်းဘလို့လုပ်ကြအဲကျမတို့ကရလက်လိုခြင်းနဲ့ဒါပေမဲ့စိုက်ပျိုးမှုမရှိအာဗြဟံလိုမျိုးကျမတို့ရလက်လိုခြင်းနဲ့အာဗြဟံကဘုရားအရန်သုံးပြုဘုရားသခင်အရန်ကောင်းကြီးပေးတယ်အာဗြဟံကကြွေဝါတဲ့ပုဂ္ဂိုလ်တယောက်အာဗြဟံနာမည်ကြီးတယောက်ခေအဆက်ဆက်လူတိုင်းလေးစားရတယ်ဂျူးရီယောမွတ်စလင်တွေခရစ်ယာန်တွေအားလုံးလေးစားရတယ်တကယ်မြေကြီးပေါ်မှာကြီးမားတဲ့ legacy ကိုထားခဲ့ကျမတို့ကိုယ်တိုင်မြေလဲအာဗြဟံရဲ့သားသမီးတွေလို့ခေါ်ခြင်းခံအာဗြဟံကဒီလောက်ထိဘုရားသခင်ကောင်းကြီးပေးတယ်အသုံးပြုတယ်အာဗြဟံလိုမျိုးကျွန်တော်ဖြစ်ချင်တယ်Hallelujah. Abraham လို့ပြည့်ချင်နေဆိုရင်တော့ Abraham ကိုအတူယူဖို့လိုတယ်။ Abraham လို့အသက်ရှင်ဖို့လိုတယ်။ Abraham လို့ဘုရားစကားနားထောင်ဖို့လိုတယ်။ Abraham ကဘုရားစကားနားထောင်တယ်။ဘုရားသခင်ပြောတယ်မိမိနေရင်ပြည်ထဲကနေထွက်လာခဲ့။ငါပြလက်တန်သောပြည်ကိုတွားပြောတဲ့အခါ Abraham ကသူနေတဲ့ပြည်ကနေထွက်လာတယ်။ကျမတို့ကတော့ဘုရားသခင်ထွက်လာခဲ့အဲ့ဒီမှာမနေနဲ့ဆိုကိုရောကျွန်တော်ငငယ်လေးတည်းကနေတာနော်။ဒီကနေထွက်လို့မရမိမိရဲ့အပေါက်ပေါက်ဖော်တွေဆွေမျိုးတွေတဲ့ထွက်လာဆိုအာကိုတော်တို့ကျွန်တော်ဘသိတ်ကောင်းတာကျွန်တော်သိတ်ချစ်တာကျွန်တော်ငွေချင်းကျွန်တော်ဆိုအရန်ဖိုးခပေးပြီးတော့ကျွန်တော်ချိန်ပေးပြီးတော့ပေါင်းတာကျွန်တော်တို့ခွဲလို့မရကျမတို့ကဖျားစကားနားထောင်မှုအတွက်အကြောင်းပြချက်တွေမြင်ဟနာကျမတို့ကဖျားစကားနားထောင်ဖို့ရန်တို့ကျမတို့မှာ complain တွေမြင်ဟနာအဲ့ဒီခါမှာဘလို့လို့အဲ့ဒီရလက်ကိုကျမတို့ရနိုင်အာဗြဟံရရရလောက်တော့ကျမတို့လိုချင်တယ်ဒါပေမဲ့အာဗြဟံအသက်တာကိုတော့ copy မလုပ်ဒီနေ့နာခံခြင်းနဲ့ကူးယူဖို့လိုအပ်တယ်အာမင်အာဗြဟံသက်တာကိုကျမတို့ပုံသက်သေယူရဆိုရင်အာဗြဟံလိုငါနာခံမယ်အာဗြဟံလိုမျိုးငါကြွေဝမယ်ဆိုတာပဲ copy လုပ်လို့မရအာဗြဟံလိုမျိုးငါနာခံမယ် copy လုပ်လို့ရတယ် hallelujah အဲဒါကြောင့်ရလက်ကို copy မလုပ်နဲ့အရင်မြစ်ကို copy လုပ်ပါ hallelujah အာဗြဟံလိုမျိုးရလရချင်းအာဗြဟံလိုယုံကြည်ခြင်းရှိရမယ်အာဗြဟံကယုံကြည်ခြင်းရဲ့ဖခင်ဖြစ်တယ်ဘုရားကံသူ့ကိုကြဲတွေကိုကြည့်ပြီးတော့ယူခိုင်းတယ်ဘုရားကံသူ့ကိုကလေးမရှိဘဲနဲ့လူမျိုးကြီးရဲ့ဖခင်လို့သူတို့ကိုသူတို့ခေါ်ခိုင်းတယ်လူမျိုးကြီးရဲ့မိခင်လို့သူ့ရဲ့မိန်းမကိုခေါ်ခိုင်းတယ်အာဗြဟံယုံကြည်ခြင်းရှိတယ်အာဗြဟံယုံကြည်ခြင်းနဲ့လူမျိုးကြီးရဲ့မိခင်ရဲ့ဆာရာလည်းယုံကြည်ခြင်းရှိတယ်လူမျိုးကြီးရဲ့ဖခင်သူတို့အချင်းချင်း prophet ပြုကြတယ်ကလေးတယောက်မှမရှိဘူးဒါပေမဲ့ယုံကြည်ခြင်းရှိတယ်ဒီနေ့သင်ရောဘုရားတကယ်တဲ့လုပ်ငန်းအောင်မြင်ပြီလို့ prophet ပြုခိုင်းနေဆိုရင်ပြုမှာလားယုံကြည်ခြင်းနဲ့လုပ်တဲ့ဖို့လိုအပ်တယ်အာမင်သင်သားသမီးတွေကဘုရားအသုံးပြုတဲ့သူဖြစ်တယ်လို့ prophet ပြုရမယ်သင်အိတ်ကက်ကိုကျွေဝပြီလို့ prophet ပြုဖို့လိုတယ်သင်အသင်းတော်ကိုတိုးပွားပြီကောင်းစားပြီ prophet ပြုဖို့လိုတယ်သင်နေ့ရက်ကိုမင်္ဂလာရှိတဲ့နေ့ရက်ဖြစ်တယ် prophet ပြုဖို့ရန်တော့လိုအပ်တယ်ကျမတို့မြင်တဲ့မျက်စိနဲ့ပဲတတ်ရှင်ပြီးတော့သွားလို့မရအာဗြဟံစီကနေသင်ယူရင်ယုံကြည်ခြင်းကိုသင်ယူရမယ်။အာဗြဟံစီကနေသင်ယူရင်အာဗြဟံဘယ်လိုမျိုးသူ့ရဲ့မိသားစုကိုတွန့်တင်လဲ။သင်ယူရမယ်။အာဗြဟံကလေသူ့ရဲ့မိသားစုကိုတွန့်တင်တယ်။သူဣဇက်ကိုမရခင်ကလေးကလေသူ့အိမ်မှာလာနေတဲ့လူတွေလူငယ်တွေကိုသူတွန့်တင်ပေးတယ်။အဲဒါကြောင့်သူ့စီမှာစစ်တပ်တရက်ရှိတယ်။မင်းနေမင်းငါပါမနိုင်နိုင်တဲ့စစ်တပ်ကိုအာဗြဟံရဲ့လူတွေကတွားချတာနိုင်ခဲ့တယ်။ဟာ hallelujah အာမင်နိုင်ငံတွေပေါင်းမိချတာတော့မနိုင်နဲ့စစ်ပွဲကိုအာဗြဟံလူတွေကသွားချတာနိုင်တယ်။ဘာကြောင့်မလို့လဲအာဗြဟံသေချာ train ထားတာသူ့ရဲ့လူတွေကလုံးဝ well training ဖြစ်တယ်။သွန်သင်ပေးတယ်။ဒီနေ့မိတ်ဆွေကျမတို့ကအာဗြဟံရဲ့အသက်တာကို copy လုပ်တဲ့အခါမှာသူဘလို့လူတွေကိုသွန်သင်လဲသင်ယူရမယ်။ခါလေးကျရင်ကျမတို့ကဘေးနားလူတွေမသင်ပေးဘူး။ကိုသားသမီးတွေမသင်ပေးဘူး။ကိုကတော့ဝိညာဉ်တော်နဲ့ပြေဝါကိုသားသမီးကနတ်ဆိုးတွေနဲ့ပြေဝါ။ကိုကတော့ဖျားเจ้าမှာပြောကိုသားသမီးက night club မှာပြော။အဲ့လိုတွားလို့တော့မရ။ကျမတို့ဘေးကလူတွေကိုလေကျမတို့သွန်သင်ဖို့လိုတယ်။အဲ့ဒါမို့ကျမတို့ဒီချမ်းစာတွေကပုံကိုယ်တွေစီကနေတင်ယူတဲ့အခါမှာအဖက်လို့ကောင်းတယ်၊နားထောင်လို့ကောင်းတဲ့ပုံမြင်တစ်ခုလိုပဲပြီးသွားဖို့မဟုတ်ဘူး။လက်တွေ့တို့ဘလို့အသက်ရှင်ခဲ့လဲ။အဲ့ဒါတွေကိုကျမတို့ copy လုပ်ဖို့လိုတယ်။အတူယူဖို့လိုတယ်။ကျမတို့ဘွားသက်တာမှာလက်တွေ့အသက်ရှင်ဖို့လိုတယ်။ဒါမှအဲ့ဒီရလက်တွေကျမတို့ရလာမှာဖြစ်တယ်။ hallelujah အာမင်အာဗြဟံရဲ့အသက်တာကိုကျမတို့အတူယူရဲဆိုအာဗြဟံရဲ့ပေးကမ်းခြင်းကိုအတူယူရမယ်။အာဗြဟံကဆေဘုတ်ဖို့ပေးတယ်။မေလခိဇေဒက်ကိုဆေဘုတ်ဖို့ပေးတယ်။အချို့ကပြောတယ်ဆေဘုတ်ဖို့ဆိုတာကတဲ့ကျေးဇူးတော်ခင်မှာပေးစရာမလိုတော့ဘူးတဲ့။
Mesui Abraham say bodoh bodoh beri ke kapitnya dok ke mahuk debu, moshi ke mahuk debu. Abraham say bodoh bodoh beri bahjang le, payah ni beri ni pun lah. Guru ye, jenuh masih apa senangali, jenuh hawa mau guru habis de. Tapi mau jenuh ye longan ni guru longan lo dapat habi ba, guru jenuh saya beri. Hallelujah. Payah dekeng uchul lo beri, payah dekeng sign jenuh lo beri. Tapi mau payah dekeng ada ian tu bojar. Say bodoh bodoh so payah ke ian down lo abraham beri mau payah beri jenuh lo beri. Tapi mau payah dekeng tu bojar lo lo pinjat lo kita macam tebi lo suwe. Say bodoh bodoh beri ame. Ngau pay ubi ya, tapi lu leh ngamino ne sign je ne, Hallelujah. Aku Yesus roket he mau pay ya umla, pay ya umma. Baca mulu leh so, sebur mau pay lah, payah ke? Nitter. Tu ne sign ne, tu si apa ha? Payah ne sign ne lu piora, payah ke nitter. Ame, ada mah beringin sih mah, beringin sih mah, kaumji kanzah mah macam ni. Hallelujah, Hallelujah. Ame, ero Abraham ujung malu tinggalkan, Abraham pay kanjeng tinggal me, Abraham yang pay lah no. Sebab tu boleh beli ramu kau, aku beli. Tahu tahu ni nama beli. Amin. Ha, Abraham lo yang lelo luju ni. Abraham lo ramu beli je musuh ino. Mereka cuma lo mengkane ayat tinju boyan lo luar de. Hallelujah. Amin. Abraham lo mewujud cuma lo pihon ni so. Abraham lo mewujud luar itu bunda ni. Kau zapiu sultan je untuk yubo luar. Abraham lo taruh ni gomoram ni upiap cia si melu pure kama. Bayar kan si mama. Kau zapiu biro sultan ni. Kau tu kau simpi ni apa? Kau mesti tahu le, long long ni bi simpi ni bi, dah macam Abraham lah, tu mian tu, wanda tapi lo, kau zat juga sudah. Then you apa macam orang ni? Di kerja kau jauh kau share lu, yang mian tu. Pihak yang jauh tak, pihak nengen orang jauh tak, kau jauh kau share lu yang mian. Ini cuma pihak nengen orang tu, atas seni tu pihak. Ame, ni sedi lah. Jemaru tu mihato wanda si bi atas seni duriya. Pihak kamp yang lebih itu cuma warai kamji mengapilu ya. Jawab aku tu akan ni lesan ni angkai tersema. Jawab aga tu ye mesuiri itu sudang bi bo pihak biar. Anem jawab sudang bi jemaru tu pihak jawab di asui kemono apa sudang bi ma. Tu kan ya do doka ajang aku pihak kini pesen ye. Ayen ten nasa do osa aku biro mui. Yoba bece ma kamji kanzal eh. Tu miadra tu sudang bebi ma kanzal. Hallelujah. Dine mesu iten kamji dekau pweme togo jema bejin eh. Eraro tu miadra sudang beba. Tu miadra ten sudang bebe soye teye kamji dekaka alolo pwenane. Jeno kamji beba dekau pwem beba taonglo meya alo nine pwenlo meya. Then kau mesti kata, then punca tu miao kau mesti bebe, tu miao sudang be, tu miao kau kena. Asal then kau mesti kata, alulu pun lah. Then then tau nanti, nasa bobi lo piat kau mesti bele me. Yo bau piat kau, ayen tan nasa do obsa aku bele. Hallelujah, piat kau then bobi lo bejen. Cuma lulu kau mesti beba. Lurai tu kau zapiu suka ma, wanda thapa, pa wanda wanda thapa, ni mana yang tu wanda thapa, ni mana lumiu tu wanda thapa, tu kebahagiaan tu wanda siapa, kalau kita ni nengen tu wanda siapa, kami tazu ngah dua sura ialah uli nabe, atau macam mana, eh yang ti de juba yang pade, ame, eh cuma roga, di jangsa tu orang apa kure, Abraham, Isaac, Yakob, Yota, Moshe. Yesus Kristo, Yesus Edbero Sanaya, Temano Paulu, sari duri alam di lesi cemale piya tumpu ni le pokure, piya tumpu le pokure nama lain ni le pokure, air duri nama lain ni le pokure, di luri ha cemaru pontati yuame duri piada. Ame pontati yure suraga kangai dah laku tipe le tore no surane be pido amo, air lumiu ngale be piya me. Teru aku cip lor, teru ye jomji je, teru ye nakan je, teru ye pekan je, teru ye payane patah de cuci. Cuma lo, umur ma, ini solusian. Tu ye nakan je, tu ye inhau ini patah payau nakan. Tu ye pepe sahre mai mau be tujuh. Eh, cok lungeri ha, inhau ini lo taya je ne. Buat shalom kau ne inhau ini lo tua je ne. Tapi inhau ini patah piro, mibari, wujud mibari, bama time je mesi. Alam ni cuma untuk walau meja. Terus ia ni tinju bolor eh, izas ia ni. Ame, izas ia ni bro. Enau ye mar, kalau tiada nafsu deh, tu meja kelih meja.
Arigama, blue patiently. Isaga, so down genet patient. Then you are me tomorrow. Didn't I repeat lie? Blue patiently. Then you are. Ame, a tomorrow the. The chance at the cool long up, pokery, honey bro. Didn't it hear him or tomorrow study long be mum home? Ame, tomorrow boar the cool long day you are my shed. Need I'm at the hunting you need to shed. Hallelujah. Jamam yolene, then need I'm at the you need to be up your lame, melum yolene. The more dejans are a pokery. Pian can bait the thumb you need a pokery, see, honey bro. Then you ba. Follow loba. Throw nago liba. Throw need to crit or need to gemma. Credo now will I need a duty need to Gemma at the shimmer. Tomorrow a goals got credo net to read the pillabo pede. Tomorrow goals got the same poshi labo, polo nine po, bobio, mura long and jitabo, alabe moba, rile, do a bar. That may alabe mo, tomorrow a goals, ultimate goals got ye shun it to labo yet drop set. Hallelujah, ame, a drumlo, tomorrow that down need I'm a thing you genet at the shia, alone titan gen up today, Gemane to do suit down ya. Alo machine near any bro at that out, sakaya. Payad can be on Goro, Geno Gemai at that out. Payad can it two red to pitchin' eh? Goro, paya a thumb you get a lurinet two red to pitchin' eh? The rule of your paya pay they do. The rule of pia chimia red to pupo yandra, Geno Gematun. Can you unite to pierce it? Then you unite to pierce it. I long to go down here.